အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အားလုံးမင်္ဂလာပါဒီတစ်ပတ်ပေါ်ဒူနေမှာတော့ဥရောပ Champion League ပွဲစဉ်ရဲ့ဒုတိယအကြိုရှိတယ်ဒါ့အပြင် Europa Conference League က Belgium က Club Brugge ရဲ့ပွဲစဉ် Fiorentina နဲ့ပွဲလည်းရှိတယ်အဓိကတော့သူတို့ထုံးစံတိုင်းပေါ်လေးတိုက်နေတဲ့အတွက်ကြောင့် UEFA ကစောကန်တာဖြစ်တယ်သူတို့အခု Real Madrid က Bayern Munich ရဲ့ Arena Arena မှာတည်ကြပြီးတဲ့အချိန်မှာသူတို့ရဲ့အိမ်ကွင်း Santiago Bernabeu မှာခံရမယ်ဆိုတော့ Madrid ကပြီးခဲ့တဲ့ပွဲစဉ်မှာ Celtic ကိုနိုင်နေတဲ့အချိန်မှာ Bayern Munich ကစူးကကိုရှုံးထားတယ် Juve Bellingham ဂိုးပေါက်ပြောက်မှုကိုအဆုံးသတ်ပြီးတော့ဒီတစ်ပတ်မှာဂိုးပြန်သွင်းတဲ့အချိန်မှာကိုဘက်ကလည်း Harry Kane ကကိုးသွင်းထားတယ်။အခုလောလောဆယ်မှာဒီနှစ်သင်းနဲ့မှာ Real Madrid ကတော့နည်းနည်းလေးပို့ပြီးတော့ဖုံကောင်းနေတယ်။ Real Madrid ကအခုစိတ်ပိုင်းဆိုင်ရာအားသာချက်ကပါလဲဆိုတော့ဒီဘွဲမတိုင်ခင်မှာ Cardiff နဲ့ဘွဲမှာသူတို့ချက်နိုင်ပြီးတဲ့အချိန် Barcelona က Girona ကိုရှုံးလိုက်တော့36ဂျီမြောက်သူတို့က La Liga Champion ဖြစ်တော့သူတို့ကိုယ်တိုင်ကဘာဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာအားသာမှုအများကြီးရှိတယ်။ဆိုတော့ပထမကြော်တုန်းက Bayern Munich ကပိုကောင်းတာမှန်နေ။ဒါပေမဲ့ Real Madrid ကသူတို့မှာအတွေ့အကြုံရှိတဲ့ကစားသမားတွေရဲ့တကယ်ကို PC striker တွေအပါအဝင်ကောင်းကောင်းအပြောင်းလဲလုပ်နိုင်တဲ့အခြေနောက်တစ်ခုကဟိုတနေ့တော့ကခင်းမင်းကြီးကစားတဲ့အတွက်ကြောင့်တကယ်ကို struggle ဖြစ်ခဲ့တဲ့အခြေအနေမှာဒီတစ်ချိန်မှာနီးပြားကရောဘယ်သူတွေတုံးလဲဆိုတဲ့အချက်ဒါ Real Madrid အသင်းမှာဒဏ်ရာပြဿနာဆိုလို့အာလာဘာတယောက်လောက်ပဲရှိတယ်ကာဒစ်နဲ့ဘောတော့ဆိုရင် Eden Militao ရောကိုသမား Thibaut Courtois ကိုတုံးသွားတယ်ဆိုတော့ဒီနေရာမှာ Carlo Ancelotti အနေနဲ့ decision ချရမယ် Thibaut Courtois ကို first try ပေးပြီးတော့လူနေကိုအောက်မလားလူနေကိုပဲဆက်သုံးလားဆိုတဲ့အချက်အန်တိုနီယိုရူဒီဂါနဲ့နာချိုနဲ့တွဲမလားအဲဒါမီလီတောင်းနဲ့တွဲမလားဆိုတဲ့အချက်အဲ့ဒါမှမဟုတ်ဘူးအော်ရယ်လီယိုရှွာမာနီကိုနောက်ထားပြီးတော့တွဲမလားဒါကလည်းစဉ်းစားရခက်တယ်ဘာလို့ဆိုကာလိုအန်ချိုလိုတီရဲ့ပုံစံကဖိုမီပီတာအသင်းရဲ့ကစားသမားတွေနေရာတွေကိုတောင်းတောင်းပြောင်းလို့မရှိဘူးအဲ့အတွက်ကြောင့်ပထမကြော်တော့ကြည့်ပါလားနာချိုနဲ့သူထွက်တယ်အဆင်မပြေဘူးရှုံးတဲ့အချိန်မှာနာချိုထုတ်ပြီးတော့ရှွာမာနီကိုနောက်ချကာမာဗင်ဂါကိုအလေထည့်တယ်ဆိုတော့သူတို့မှာအပြောင်းလဲအများကြီးရှိတယ်ဘိုင်းမြူနစ်ကတော့အခုလောလောဆယ်မှာအရစ်တိုင်ယာဒဏ်ရာအနေငယ်ရှိတယ်ကီစလိုဂိုမန်မပါဘူးဒီလစ်ကလည်းဒဏ်ရာပြသနာရှိပြီးတော့ဒါအခုလောလောဆယ်မှာရော့ဖယ်ဂွေရီရိုလည်းဟိုတနေ့ကလိပွဲမှာမပါဝါဘူးဒါပေမဲ့အခုဘိုင်းမြူနစ်အသင်းကဒီပွဲမှာသေချာတယ်ဥပမခါနိုကိုပြန်သုံးမယ်ဒဏ်ရာနဲ့ဥပမခါနိုဖြစ်နိုင်ပြီးတော့တကယ်လို့ဒဏ်ရာနာပြီဆိုရင်တော့ဥပမခါနိုနဲ့ခင်မင်းကြီးအတွေ့ပြန်ထားနိုင်တယ်နောက်တစ်ခုကဒီပြားက Efoso TV ကိုတိတ်တဘုံမကြဘူးသူပြင် Real Madrid ကိုပြောင်းမယ်ပါညာနဲ့အတန်ထွက်နေတဲ့ Efoso TV ကိုသူတိတ်သုံးပါမလားတကယ်ဆိုရင် Efoso TV ကကျွန်တော်2020တုန်းကခြေစွမ်းပြတဲ့အသင်းနဲ့ခြေကတခြားစီဖြစ်သွားခြေတော်ကျသွားတယ်ဆိုတော့အဲ့ Efoso TV ကို Maserati ကိုကြော်ပြီးသုံးလား Defensive ဘက်မှာ Maserati ပိုကောင်းတယ် Attacking ဘက်မှာတော့ Efoso TV ပိုကောင်းတယ်ဒီဘက်မှာ Tuchel အနေနဲ့သူယုံကြည်တဲ့ Maserati ကိုပဲသုံးကောင်းသုံးနိုင်ပြီးတော့ရပါချမ်းက Joshua Kimmich နဲ့ခံစစ်မှာတော့ဒါယာမပါဘူးရှင်ဥပမခါနိုနဲ့ Kimmich ကြီးဒါယာပါမယ်ဆိုရင်ဥပမခါနိုနဲ့ဒါယာဖြစ်နိုင်ပြီ Kimmich ကြီးကိုသူသုံးပါမှာဒါဆိုသူ Finisher Junior ကိုလုံးဝမထိန်နိုင်ပဲနဲ့နောက်ဆုံး penalty မှာပြေးလိုက်ရတဲ့အတွက်ပေါ့လေဆိုတော့ Quinn လည်းကတော့သိကြတယ်ဒါလက်ရှိမှာ Bayern Munich က Leon Goretzka ပြန်ပါပြီးတော့ Lima နဲ့အတွဲဖြစ်မယ် Musiala ကအထောင်ထားပြီးတော့မှ Serge Gnabry နဲ့ Leroy Sané ကိုဟိုဘက်မှာတိုက်စစ်မှာ hurricane ဖြစ်မယ် Real Madrid က Kruse, Camavinga နဲ့ Valverde အတွဲဖြစ်ပြီးတော့တိုက်စစ်က Chupalingan, Rodrigo တစ်ဖက်က Vinicius Junior ဒီနေရာမှာ Carlo Ancelotti ကဘာလုပ်လဲဆိုတော့ဟိုတစ်ခေါက်ကကစားခဲ့တဲ့ပထမအချုပ်တုန်းကဆို Vinicius ကိုထောင်ထားပြီးတော့ Rodrigo ကိုအစွန်ထား Chupalingan ကညာဘက်ချက်မှာထားတယ်သူကနီမျိုးစုံနဲ့ပြောင်းထားတယ်ဒီနှစ်သင်းကတော့ကျွန်တော်ပြောလို့ဘောလေ2012မှာတစ်ခါတွေ့တယ်14မှာတစ်ခါတွေ့တယ်19မှာတစ်ခါတွေ့တယ်အချိန်ချင်းတွေ့ထားတယ်အစောပိုင်းမှာ Bayern Munich တားခဲ့ပေမဲ့နောက်ပိုင်းမှာတော့ Real Madrid ကကြီးပဲတားတယ်ဆိုတော့အခု Thomas Tuchel ကတော့ပြောထားတာဘောလေသူတို့တဲ့အနေနဲ့ Champions League မှာကောင်းကောင်းကစားနိုင်ပေဒုတိယအကြော့ကိုယုံကြည်မှုအပြည့်အဝရှိလို့ဆိုထားတယ်ဒီနေရာမှာကျွန်တော်တခု Juve Bellingham ဘောလေ Juve Bellingham ကသူ့အနေနဲ့ Bundesliga မှာတစ်လျှောက်လုံးမှာ Bayern Munich အသင်းကိုတစ်ချိန်မှမနိုင်ထားဘူးအခုသူ့ရဲ့ကစားမှာတစ်လျှောက်လုံးမှာအိုင်းမြူနစ်အသင်းကိုသူ၉ချိန်ကန်တယ်၇ပွဲရှုံးပြီး၂ပွဲပဲတည်ကြတာတယ်ဒီမှတန်းကတော့ရီမက်ဒရစ်နည်းနည်းလေးစိုးရင်စရာဖြစ်တယ်ဒါပေမဲ့ဂျူဘာလင်ကန်အခုနောက်ပိုင်းမှာခြေလွတ်တနည်းနည်းပြပြီးတော့မှဟိုတနည်းအားမှာကိုးပြန်သွင်းထားပြီးသူယုံကြည်မှုပြန်ရတယ်တကယ်ကိုထိုက်ကင်းပဲဆိုတော့အခုကာလိုအန်ချယ်လိုတီနဲ့ရီမက်ဒရစ်ပွဲက UK စံတော်ချိန်ည၈နာရီနဲ့မြန်မာစံတော်ချိန်နနက်၁နာရီခွဲမှာကန်မယ်ရီမက်ဒရစ်ကစန်တီယာဂိုဘာနေဘေးဆိုရင်ပထမအကြော Man City နဲ့ပွဲတော့ကဆိုအမိုးပိတ်ပြီးကစားခဲ့တဲ့ပုံစံတိုင်းဒီဘွေးနဲ့အဲ့ပုံစံပြန်သွားကောင်းသွားတာနိုင်နေဒါဘာလို့ဆိုတော့အန်ချယ်လိုတီကသူယုံကြည်ရဘူးသူလုံးလေးတင်လို့တာရှိတယ်ဘိုင်မြူနစ်ကတော့ဘူတောက်ရှော့ဖောင်ကောင်းတာကနေနောက်ဆုံးပွဲစဉ်မှာရှုံးပြီးတော့ရတနေနေလေးပြန်ပြီးတော့ထိသွားတယ်ဒါပေမဲ့ဒီနှသိန်းကြားမှာကိုဟာချက်အရင်မှကြီးမချိဘူးပွဲအတွက်မှာဘသူက risk ပို့ယူမလဲဘသူကပို့ပြီးတော့ decision ပို့ကောင်းမှာအဲ့ပုံမှာပဲမို့တယ်ရယ်မက်ဒရစ်အသင်းကတော့အင်ကွင်း
အသာချင်းအပြည့်အဝရှိလို့ပြောရမယ်ဒီနေရာမှာ Europa Conference ပြိုင်ပွဲမှာ Belgian Club Brugge နဲ့ Fiorentina နဲ့ကမ်းမယ်ပထမကြော်တော့ကဒီနှစ်သင်းမှာ Fiorentina ကတယောက်ယော့နေတဲ့ Club Brugge ကို 3-2 နဲ့နောက်ဆုံးနဲ့ injury တိုင်းမှာနိုင်သွားတာဆိုတော့သူတို့နှစ်သင်းပွဲကကြည့်ကောင်းတဲ့ပွဲဖြစ်တယ်အခုလက်ရှိနေထားရ Club Brugge ကသူ့လိမှာလည်းမဆိုးလို့ပြောလို့ရချင်းမှာအခုသူတို့နှစ်သင်းကြားမှာ head to head ကပထမကြော်တပွဲပဲရှိတယ်ဆိုတော့ဒါကတော့ပြောဖို့တော့ခက်တယ်ပထမကြော်တော့တယောက်ထုတ်ခံလိုက်ရတာလေပါတယ်ဖီယိုတီနာနောက်ဆုံးအဆုံးသတ်မှာနိုင်သွားတယ်ကပ်ဘူးကမာကျော်တဲ့အသင်းတွေကိုကျော်ဖြတ်လာခဲ့တယ်ပြီးခဲ့တဲ့အဆင့်နေမှာဆိုလည်းတကယ်ကိုကောင်းတဲ့အသင်းဖြစ်ပြီးတော့လက်ရှိနေထားရကလပ်ဘူးကတော်တော်လေးတည်ငြိမ်နဲ့ဖြတ်တန်းထားတယ်တော့ကြည့်ချင်းအဖြစ်ကြီးကောင်းမဲ့ပွဲပေါ့လေဒါကတော့မြန်မာနိုင်ငံမှာဆိုရင်ည7:15မှာကမ်းတယ်ဆိုတော့7:15မှာကလပ်ဘူဂီနဲ့ဖီယိုတီနာနဲ့ပွဲကမ်းမယ်ပြီးတော့မှရယ်မက်ဒရစ်အသင်းကစန်တီယာဂိုဘာနဲ့ပဲမှာဘိုင်မြူနစ်နဲ့ကမ်းမယ်ဆိုတော့သောမတ်တူခေကတော့ပြောထားတယ်ဘိုင်ယန်ရဲ့အဝေးကွင်းမှာသူတို့အနေနဲ့အကောင်းဆုံးကစားကွက်နဲ့ perfect game ကစားနိုင်မှာသူတို့အနေနဲ့ final ကိုတက်နိုင်မယ်လို့ပြောထားတယ်ရယ်မက်ဒရစ်ကတော့အခု Champions League ရဲ့ record breaking ရနောက်ထပ် record တွေကောင်းနေစေပေါ့လေဘာလို့ဆက်ဖြစ်မလဲအခုလောလောဆယ်မှာ Europa Champions League မှာပထမအကြိမ်ပြီးမှာ Harry Kane က8 goal သွင်းထားတယ်နောက် Mbappe ကလည်း8 goal သွင်းထားတယ်ပြီးတော့မှာ Erling Haaland က6 goal Antoine Griezmann က6 goal သွင်းပြီးတော့ Julian Alvarez ရဲ့ Wayland ရဲ့ Morata ရဲ့ Phil Foden ရဲ့အ9 goal စီသွင်းထားပြီးတော့ Rodrigo နဲ့ Vinicius ကလည်း9 goal စီသွင်းထားတယ်ဒါတော့အခုလက်ရှိအနေထားပေါ့လေဆိုတော့ကျွန်တော်အားလုံးသိထားပဲ Champions League Final ကိုလန်ဒန်မြို့ကဝင်းဘလီကွင်းမှာကျင်းပမယ်ဂျွန်လာတရနေ့မှာကျင်းပပါပြီးတော့ Final ကိုဘယ်သူတွေတက်သွားနိုင်လဲ Real Madrid ကပဲတက်သွားမလား Bayern ကပဲတက်သွားမလားဘယ်သူတွေတက်မယ်လို့ထင်ကြလဲဘလို့ချစ်ပြည့်တယ်ဘလို့မြင်ကြလဲ Champions League ပြိုင်ပွဲကြီးရဲ့တကယ်အရေးကြီးဆုံးပွဲမှာ Carlo Ancelotti ကို Thomas Tuchel ကျော်ဖြတ်နိုင်မယ်လို့ထင်လားဒါမှမဟုတ်ရှင် Ancelotti ကပဲအတွေ့အကြုံနဲ့ဆက်စားသွားမယ်လို့ထင်လားဘလို့မြင်ကြလဲ Comment မှာဝင်ရအောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးပါတယ်